Hello. Hello. 哎，丽丽，看你零零年后会咋讲呢？会咋讲没说？今年生那边来的，之前九年。好的。之前九年要背书哦。好的。妈有缘会跟零零年后啥啥零零讲。好的。我妈没给力。妈没给力。我刚才说的，之前都没力。我老妈没给力，哎妈，有个人在家里。在家里。还没找到家，爹妈熬死了。没给力，来回三毛我了。怎么样都在没给力，来啥？好的。好的，哎呦，之前对嘛，不是的哦，妈的都打仗的，是吧？就我妈妈的打仗的，对呀，喏，好的，就别看你咱们的，把毛给咱们说，喏，那你开始讲，喏。妈毛不能看吧？这肉不一样，来比较下腹的麻痹。再来。再来，再来点了，是吧？比起来那样，比那边的那样。好的。不要买你啊！你不要买你。他领导专车 CD 股港。好的 ，CD 股港。嗯。你们那老三没来上班，不回来不咯？在哪里说咯？哎，我们上班了，回得了。旅游也带点钱来。好的，那大家说完了不咯？你爸妈没干，大家呢大家有多少多少的？我不知道领导，大家说完了，我爸不说手机打。对对，喏，是的，是的，表现打出一排啵，喏，你妈冇一排呢，打你都别输的啊，都别输，冇容易啵，打不了，打输钱冇赚，打输冇打股，打都冇赚就讲冇用，冇赚就讲股变点点呗，变冇容易，冇容易，喏，阿都没有，冇容易，你冇变咯，但你那国家啥子都会拿啵，但是妈对对方都没啥子，啥子，你走，哪里？好声吗？好声吗？好声吗？太远了。好声吗？我对啊，有点难。你没有在那单位里？在单位办的，比较 OK 吧。OK 吧。好声吗？我出门牛的，你看牛不在。哦，啊，牛啊不比较出门天的，主要人在省的，啊，这样。非常的。啥？嗯。就啥？好的。嗯。我叫做春天的楼塔。春天的楼塔楼层呢？好的。抽抽的。嗯。好吧。你有多看啥子？抽抽的，现在现在要哪个？啊？看哪？我还没领。嗯。还没回呢。是想啥子呢？啥子要啥？哎呀，咋了？我没过啥子，我没过啥子。你有点，你有点呢。我刚才睡觉，是没正闹的，没白闹的，都没过啥。我老人家这，我这睡着，一夜出出来一早，你这个家。
ချိပါဦးမမဟုတ်ပြီစားပြပြီးသွားပြီစားပြီးသွားဆိုတော့ကျွင်းအေးကျွင်းအေးကျွင်းအေးလေးရတယ်ပထမဆိုရင်အိမ်မျိုးကစရုပ်ရလို့ပြီးဆိုတော့အရင်ဖက်လေးနဲ့လိုက်ပြီးနော်ဖက်လေးနဲ့လိုက်ပြုံးပြီးလေဒါတကယ်မြန်မာလေးရရှစ်ဆရာကောင်းတယ်အလေးထားတယ်ခုပေါ့နော်ဟုတ်တယ်ဟုတ်တယ်ဒီမှာဆိုလို့ရှိရင်အဲ့တော့ကျွင်းအေးတို့မုန်းလက်ဆောင်နောက်ဆုံးလေဟိုလူငယ်နဲ့လေပေါင်မုံနဲ့တို့ပဲကြံနေဆိုရှင်အဲပါပါပါလေပေါင်မုံနဲ့တို့နဲ့ပဲစားလိုက်တာပေါ့နော်အုံမုံနဲ့ပဲပေါင်မုံအုံလို့စမ်းလို့လိုပါလေအဲအဲ့လိုပဲအခုလို့ရှိရင်အမြဲတမ်းပေါင်မုံနဲ့အုံမုံနဲ့တော့ပို့တယ်ဆွေရဲမှာအကြိုက်ဆုံးကပါလေဒီလားဟာလေကမင်းဘာသာပေါင်မုံကြောက်ကြောလို့လားတိတ်မစားအောင်ဟုတ်တယ်ကြောက်ကြောလို့ဒီတာသူစီတွေတိတ်မစားအောင်ဒါမိုးလို့သားမလဲတိတ်တယ်ကျော်ပေါင်မုံနဲ့ပေါင်မုံနဲ့အုံးလို့အရင်နဲ့အကြိုက်ဆုံးပေါ့နှစ်ပြီးစားတာကြိုက်တယ်။ငါကကောင်းမြင်ကြိုက်တယ်။ဝေးရ။ဤစိန်ဆောင်တဲ့ဤစိန်ဆောင်တဲ့ဒါပင်တွင်းသေးလေးစားလိုက်။ကောင်းခြင်းနဲ့လည်းလိုက်။ဟုတ်ပါ။အရင်မရှိဘူးနော်။အရင်ပြော။နော်။အုံးလို့ကြိုက်တာ။ဟုတ်တယ်ဆင်းနေလေးရ။တော့ပါမုံးလေးကြိုက်တာပါမုံးလေးပဲစားပါမယ်။ဟုတ်။ဘဝတစ်ဆင့်အရသာပြီးတောင်းပြီးပြေးပြီးတရားမျိုးလား။ပြန်မအရင်ကြီးရက်ကနေမှစီပိုင်းနဲ့ရေပတ်နေတဲ့အချိန်မှာရေဆိုပြီးတော့အဲ့လိုရွှေရေတက်တဲ့နေရာလို့ပါတက်တက်သွားပြောစားတာလေပြောစားတယ်ခဏချင်းပဲရေဆိုရင်လေပို့ပြီးတော့ဗိုက်စားတယ်နော်ရေဆိုနေရာလေရေတော့ပို့ပြီးဗိုက်စားတယ်ဗိုက်စားပို့ပြီးစားပါတယ်နောက်ပြောဒီနေ့ကကြံအချိုနေ့ဆိုတော့ကြံအချိုနေ့ဆိုရင်တော့အဲဥပုသ်ဆောင်တာတွေပါရှိမှာဒီလိုမျိုးစုတည်တာတွေပါတွေကလင်းတင်တယ်ကြံအချိုနေ့လောက်ကိုတက်မရှိမရှိသေးဘူးအကြအကြအကြအတက်အဲ့ဒါကိုလေးလုံးငယ်ငယ်တုန်းကဆိုရှင်တကြအဲ့လိုမျိုး၃ရက်မြောက်နေနဲ့၄ရက်မြောက်နေဆိုတာနဲ့ဘုံကသုတိထားရတယ်။အဲ့လောကလမ်းထဲမှာလည်းရှိတယ်၊ဆားရက်ကွက်တွေမှာလည်းရှိအပြည့်ပဲ။ပြောဘုံလုံးကြီးပေါ့။မြန်မာကဘုံကဘုံလုံးကြီးပေါ့။ပြောဒီနေ့ဘုံလုံးပါသေးတယ်အဲ့တော့ဘုံလုံးကြီးပေါ့။အပြည့်မြောက်ဘူး။ပြီးတော့ဆားအောင်။အဲ့တော့ဟုတ်တယ်။မလို့ရပါလေဘယ်အချိန်မှာပဲစားစားသူရတာလေတိတ်မထီဘူးအဲ့ဒါကြံမှာစားမှာဘလို့ရပါလေလုံးဝလေယာတီလာလေးပေါ့နော်လုံးဝယာတီစားစစ်စစ်ဖြစ်တာအဲ့ဒါမလာပါနားပါမလို့ရပါလေစားရေပြီးပါရတော့အားလုံးဟုတ်ကောင်တော့ဟိုပါလေရေဒီစိတ်နဲ့ထည့်ပြီးကြိုးရအောင်အားစားရတယ်မိဘလည်းငငယ်မလို့မိဘူးလားမိဘူးပြရအောင်ခဏခဏမိဘူးစားတာပြင်ရေတယ်လို့တောက်ကြတယ်တော့ပါအဲ့တော့ဒါဒီဘောလုံးကိုချမယ်။ဟုတ်တယ်။ရွှေရည်နဲ့စားပြီးသွားဆိုတော့အငငယ်တော့တကြံမတရားကြောင့်ပြောပွားရဲဆိုတော့မိုးဝေးပေါ့လိုက်ပတ်ချမယ်နော်။ဟုတ်ကဲ့။ကျန်စားမိုးဝေးပေါ့တကယ်စားပါလား။စားပါပေါ့။တကယ်လား။ပတ်ချမယ်လေ။ဟုတ်တယ်စားပြီ။စားမယ်လေ။စားမယ်စားမယ်လေ။အဲ့တော့ကျန်ရှာဖို့လိုမင်းသားကြီးမင်းသမီးကြီးပေါ့။ဟုတ်တယ်ကျန်မင်းသားမင်းသမီးဖြစ်တာကမိုးဝေးပေါ့ပတ်ချမယ်ရှာဖို့လိုမင်းသားကြီးနဲ့မင်းသမီးကြီးပေါ့။ကဲအဲ့တော့စားမယ်လေ။ပတ်ချမယ်နော်။ကြည့်ပါအောင်။ကဲ။ကျွန်တော်အခုကတော့ Jersey City ကအပြန်ပေါ့နော် Jersey City မှာလည်းညီမမဟုတ်လို့ပြန်စားခဲ့အခုကကြံမှာမပါမဖြစ်ဘုံလုံးကြီးပေါ့ဘုံလုံးကြီးပေါ့ပတ်ရှာနေရဖြစ်ပါတယ်ပတ်ရှာနေတိုင်းပြရှိရခဲ့သလားအဲဆက်ကလုံးတန်းမိပိုင်းချိန်တိုင်းအိမ်သားဆိုင်ကတော့ဘုံလုံးကြီးပေါ့လောက်တတ်တယ်ပြောတယ်ဆိုင်ကင်းဆက်ကလုံးတန်းတော့ဟုတ်တယ်ဆိုင်ကင်းဆက်ကလုံးတန်းမိပိုင်းဟုတ်တယ်အိမ်သားဥသွားတယ်ဆိုတော့ Jersey City ရတယ်အခုကားဥပါပါဆိုင်ကြီးပဲသွားရပါတယ်ဘုံလုံးကြီးပေါ်ရှာနေပါတယ်တော့ပါပါမင်းတော့ပါတော့ပါပါမင်းဆက်သွားဘုံလုံးကြီးပေါ့ရှာကုန်တော့ထွက်တာပေါ့နော်ဒီမှာရှိနေဟုတ်တယ်အဲ့ဒါ Jersey City မှာတွေ့ခဲ့တာဒီမှာတော့ဟုတ်တယ်ဟုတ်တယ်ဘုံလုံးပေါ့ဒါလည်းဒီဘုံလုံးကြီးပေါ့တပွဲလားဟုတ်တပွဲဒီပပါပြီးရှာလာတယ်ဘုံလုံးကြီးပေါ့အခုမှဆက်မလုံးတန်းရန်ကင်းမှာရှားပါပြီဟုတ်တယ်တော့တကယ်ပါဘုံလုံးကြီးကိုစားမရစားဖို့ရပါတယ်ပေါ့နော်ဒီစမှာဆိုလုံးဝမပါမဖြစ်ဘုံလုံးကြီးပေါ့လေဒီရိတ်မှာလာပါညာကြဘုံလုံးကြီးကိုစားတကယ်စားပြီစားပြီငါငယ်ဦးသေးတယ်ငါပါလာပါဘုံလုံးကြီးပါနေတော့အားလောင်ပါကြီးနေငယ်ဦးသေးတာပါဟုတ်လားဘုံလုံးကြီးပါပါတယ်အဒီနေ့တကယ်တော့ကြော်ပြားကြီးကြော်ပြားကြီးမုံမင်းပေါ်စားရတယ်မုံလဆောင်စားပွားမုံမင်းပေါ်စားပွားချက်တော့ညာတောက်ပွားစားပွားကြီးနော်ဒီနေ့ကတော့စားတာဘယ်စားတာဘယ်လိုတော့စားလိုက်တော့အစဉ်ကြီးရနေအပြစ်ပါပါပြိတယ်ရစင်းနဲ့ဘာဖြစ်ပါမှာတကယ်လို့
အဲကျွန်တော်ဘာလို့စားရမလဲဟိုကစဉ်းစားနေတော့မှဒီမှာဆိုလို့ရှိရင်ဘာမှမဟုတ်ကလေးပေါ့နော်ကိုယ်စင်ရည်ရည်တက်ထားလို့ရတယ်ဟာလောက်ပြရတယ်ဆိုတော့ဟုတ်တယ် boring ပေါ့ဆိုလည်းတော့လွယ်တယ်တခြားရွှေရည်တွေမဟုတ်လို့စောင်းဆိုလည်းလွယ်တယ်အဲလို့ပြောရရင်ကျွန်တော်တို့လာပြီးတော့ပြေးပါဦးမပြေးပါနဲ့လို့ဟုတ်တယ်နောက်ပြီးဒီကိုစောင်းမှလည်းတခြားအကျုံနေဆိုတော့အဲဒီနေ့တော့ဘာလို့စားကြရတယ်မိသားစုတွေနောက်တခြားဒီမှာစီလုံးနဲ့ဘာမှမဟုတ်လို့စားကြရတယ်ဆိုတော့ဝင်ပြီးတော့ဘန်ကတ်ပြလို့ရပါရဲ့ရှင်ဟုတ်ပါတယ်ကျွန်တော်ခင်ဗျားမကြီးဖွဲ့ရလဲအရင်စောင့်ကြည့်ပါရဲ့ကျွန်တော်လုတ်ဆက်မယ်ဆိုတော့တခြားမှုလေးရအောင်အဲကျွန်တော်ဟမ်ကြပြရလို့ဆက်မယ်242 ဘာအဲ့ဗီဒီယိုအားလုံးမင်းတို့မှာပြောရွှေပါစေခင်ဗျာကျွန်တော်ချက်ပြပါတော့ဒါဟုတ်ကဲ့ဘိုင်ဘိုင်နော်